နာနေရန်ဝပြုတ်ချင်းယနေ့ကျွန်ုပ်ရဲ့တက်တာဧပြီလ30ခရစ်ယာန်မိသားစုတစ်ခုဤဩဇာလွှမ်းမိုးခြင်းအကြောင်းမူကားသူသည်မိမိနောက်၌ဖြစ်တော်သားများအိမ်သူများတို့အားပြည့်ညတ်မီအရာကိုငါတည်သူတို့သည်လေထာဝရဖရာ၏တရားလမ်းသို့လည်း၍ဟုတ်မှန်ဖြောင့်မတ်စွာကျင့်ကြလိမ့်မည်ကပ္ပဦးချမ်းအခန်းကြီး18အငယ်19ခရစ်ယာန်မိသားစုတိုင်းသည်လောကအားခရိယံဤဩဇာလွှမ်းမိုးမှုနှင့်တကူကိုပုံဆောင်ဖော်ပြရမည်။အိမ်ထောင်မိသားစုဝင်များသည်ဂျင်နာချင်းယဉ်ကျေးတိမ်မွေ့ချင်းရှိပါကကောင်းသောဩဇာလွှမ်းမိုးမှုကိုပြုလုပ်နိုင်မည်ဖြစ်သည်။ထိုမိသားစုသည်ဆူသောဩဇာလွှမ်းမိုးမှုမှကာကွယ်စောင့်ရှောက်ခြင်းရှိသည်ကိုအခြားသောမိသားစုများမြင်ချင်းအားဖြင့်ထိုပုံပမာကိုလက်လျှောက်ကြလိမ့်မည်။ဖျားရှင်၏အလိုတော်သို့လက်လျှောက်သောမိသားစုများစီသူကောင်းကင်တမန်များသည်မကြာခဏလာရောက်လေပတ်တတ်သည်ဖျားရှင်၏မဟာဂယုနာတော်တကူအောင်၌ထူမိသားစုသည်နှွေးထွေးပြီးဖျားတရားနှင့်မွေ့လျော်နေကြသည်မိမိမိသားစုအချင်းတွေကိုမိမိအိမ်သားများကသာအမှန်ကန်ဆုံးဖော်ပြကြလိမ့်မည်မှန်ကန်သောအလေးအကျင့်ကိုတည်ဆောက်ကြမည်အခြားသောသူများ၏ခွင့်ရေးကိုလည်းအသိအမှတ်ပြုသည်ယုံကြည်ခြင်းသည်မေတ္တာအားဖြင့်အလုပ်လုပ်ပြီးသိဝိဉ္ဇဉ်ကိုတန့်ရှင်းဖြူစင်ခြင်း၌ထိမ့်ချုပ်ကမိသားစုတစ်ခုလုံးကိုဦးဆောင်လိမ့်မည်။ကောင်းစွာစီစဉ်ထားခြင်း၊ကောင်းစွာစည်းကမ်းထားရှိခြင်းအပြင်မိသားစုသည်ခရိယံဖြစ်ခြင်းကိုအခြားသောတရားဟောချက်များထက်ပိုမိုပြောပြနိုင်လိမ့်မည်။မိဉ္ဇဉ်တစ်ခုသည်ငယ်တော်လဲဆက်လက်လောင်ကျွမ်းနေလျှင်အခြားသောမိဉ္ဇဉ်များထက်ပိုမိုအလင်းပေးနိုင်လိမ့်မည်။ပဝန်းကျင်၌ကျွန်ုပ်၏ဩဇာလွှမ်းမိုးမှုသည်ကြည့်ရသည်မှာကျင်းမြောင်းသည်အရေးချင်းနေသည်အခွင့်အရေးနေသည်လှုပ်ဆောင်နိုင်မှုသည်အကန့်အသတ်နှင့်သာရှိသည်ဖြစ်တော်လဲကျွန်ုပ်၏အိမ်ထောင်မိသားစု၌တစ္ဆာရှိစွာအံ့ဩဖွယ်လှုပ်ဆောင်နိုင်သည်ကျွန်ုပ်၏အိမ်ထောင်နှင့်အသက်တာကိုဖျားရှင်၏တမန်တော်အသက်တာအတိုင်းဖွင့်ထားပါကအသက်ပေးပိုင်သောတကူ၏လမ်းကြောင်းဖြစ်လာလိမ့်မည်ကျွန်ုပ်၏မိသားစုမှကုသချင်းအသက်လှပခြင်းနှင့်တစ္ဆာရှိခြင်း၏ဆိုင်ရာကိုစီစဉ်လိမ့်မည်ငယ်ရွယ်နှုတ်ပြချိန်၌တေချာစွာဂယုပြိုဆောင်လျှောက်သောခရိယံအင်ထောင်မိသားစုသည်လောကတွင်ဖောက်ပြန်ပျက်စီးခြင်းမှကာကွယ်ရန်အတေချာဆုံးသောဩဇာလွှမ်းမိုးခြင်းဖြစ်သည်